God is good all the time. God is good. ဘုရားသခင်ကအရင်တန်းမှကောင်းမြတ်တယ်။ဒီကနေ့တပ်ပြဟောင်းမဲ့ပြန်တွေ့တော့ရှမ်းစာကိုကျွန်တော်ဖတ်တဲ့အခါမှာဘယ်နှခါမကြားဘူးတဲ့ဟာရှိလဲ။အမြဲတမ်းကြားနေတာเนาะ။ဒါအောင်ဒီကနေ့ဘိမှန်တော်ကိုကျွန်တော်လာတဲ့အခါမှာเนาะ။ဘိမှန်တော်လာတဲ့အခါမှာကျွန်တော်ကိုခန္ဓာကြီးပဲမလာနဲ့ဘူး။ကျွန်တော်တခါဘုရားကျောင်းသွားတော့ကျွန်တော်မျက်မှောင်ထုတ်လိုက်တယ်။အခွန်တော့ရှိအထဲမှာမျက်မှောင်မပါလာဘူး။နော်ဒါပဲဒီလိုပဲကျွန်တော်တို့အသက်တာမှာဖခင်ကြောင့်လာတော့ခန္ဓာကိုယ်ပဲလာတယ်ဝိညာဉ်မပါလာလို့ရှိရင်တော့မလွယ်ဘူးပြန်သွားတဲ့ခါမှာဘာမှပါသွားမှာမဟုတ်ဘူးနော်ဒါအောင်ဒီကနေ့ကျွန်တော်တို့ခန္ဓာစိတ်ဝိညာဉ်သုံးပါးနဲ့ကျွန်တော်တူပြီးတော့နှုတ်ကပတ်တော်ကိုနော်နှလုံးသွင်းကြရအောင်ကဲဒီကနေ့ကျွန်တော်တို့ဒီကနေ့ပြောမယ့်အကြောင်းအရာကတော့တကယ်ဖြစ်ပျက်တဲ့အရာလေးတွေဖြစ်တယ်စံစာကလည်းကျွန်တော်တို့သုံသင်တဲ့အရာဖြစ်တယ်နော်ဒါကြောင့်မလို့ဒီကနေ့ကျွန်တော်တို့အမြဲတမ်းယွတ်နေတယ်เนาะဒေသနာကျမ်းအခန်းကြီး5တိနဲ့နှစ်ကိုเนาะကျွန်တော်အတူတကွဆိုရအောင်ကျွန်တော်နှလုံးသွင်းရမယ့်အရာလေးတွေဖြစ်တယ်ဒီကနေ့ရှောင်ရမယ့်ရှောင်ရမယ့်အရာနဲ့လှုပ်ဆောင်ရမယ့်အရာကိုကျွန်တော်တို့သွန်သင်နှုတ်ကပတ်တော်ကသွန်သင်တာဖြစ်တယ်ကဲကျွန်တော်တို့ဆိုရအောင်အတူတကွဘုရားသခင်အိမ်တို့သွားသောအခါသင်ခြေကိုစောင့်လောလူမိုက်ပြုသောရည်ပူသောခြင်းအမှုထက်တရားနာခြင်းအမှုကိုသာ၍ကြိုးစားလောလူမိုက်တို့သည်မြတ်ကိုစင်ချင်တကြသင်ဤနှုတ်သည်တတိမလိစင်နှင့်ဘုရားသခင်ရှေ့၌စကားပြောခြင်းကသင်ဤစိတ်နှလုံးမလိမမြန်စေနှင့်ဘုရားသခင်သည်ကောင်းကင်ဘုံ၌ရှိတော်မူ၏သင်သည်မြေကြီးပေါ်မှရှိ၏ထို့ကြောင့်သင်သည်စကားမများနှင့်စကားများမလားကျွန်တော်တို့လေဒီနေ့ခရိယန်တွေမှာလေခရိယန်တွေဝတ်ပြုကိုးကွယ်တဲ့ခါမှာအများကြီးပဲဘုရားကိုမယုံသေးတဲ့အရာတွေအခုဖုန်းနေပိတ်ထားတော့ဟိုကျွန်တော်တို့ show တွေပါတွေသွားတဲ့ခါကျရင်လေတန်းစီတဲ့အချိန်မှာ give me your phone ဖုန်းကို off လုပ်ထားတယ်မင်းအထဲထဲမှာဖုန်းမိသွားရင်မင်းရဲ့ဖုန်းကိုငါသိမ်းမယ်3ရက်ပြည့်မှမင်းလာယူရမယ်ဒါမှမဟုတ်ရင်မင်း300 fine ချပြီးတော့ပေးမယ်ဒီကနေ့300 fine ချမယ်ဆိုတော့အများကြီးထိမလားမသိဘူးเนาะဒီကနေ့ဗုဒ္ဓဘာသာတွေဝတ်ပြုကိုးကွယ်တဲ့ခါမှာအားလုံးအောက်မှာထိုင်နေဒီကနေ့ကျွန်တော်ခုံပေါ်မှာ relax ดูแลมันน่ะอู้อ้อมมาถ่ายบะหลอกน่ะมั้ยอกอัตแจี้ได้หลูซูปูซูเลยมั้ยเปลี่ยนถ่าโหลတော့ไม่อยากจนတို့တော့มาถ่ายလို့ရှင်15นาทีจ่อยเปลี่ยนถ่ายให้ตัวเมียซွဲถูมาเนาะบะหลอกเจซูတော့ขันซ่าได้คูมาโซฟาบ่มาพี่တော့ถ่ายย่าเนาะดีโลอมาคูนี่บ่มาบ่ถูกดังนั้นจนတို့พยาชินสิลาได้คําจนတို့สินชินออกไม่อยากจนတို့ฟงเลดิไปจ่ายอย่างนกกระปั๊ดတော့จนတို့น้าถองอย่างเนาะသူတို့တီးကြီးကထိုင်နေဖုန်းကြီးကအရှိကနေရွတ်ပြတယ်သူတို့အနောက်ကလိုက်ဆိုတယ်ဒါပေမဲ့လိုက်ဆိုတဲ့ခါမှာတလုံးမှနားမလည်ဘာဖြစ်လဲပါဠိလိုဆိုတာဟုတ်ကျွန်တော်ဒီကနေ့ဆိုတဲ့နှုတ်ကပတ်တော်ဒီအကုန်လုံးလူတွေနားလေတယ်ရိုးရိုးလေးပဲရိုးရိုးလေးယုံကြည်ပါထူးခြားမှုရှိလာမယ်အဲ့ဒါယေရှုခရစ်ပဲအာမင်ဒါကြောင့်ဒီကနေ့ဖျားသခင်ဝတ်ပြုကိုးကွယ်ခြင်းမှာကျွန်တော်လာတဲ့ခါမှာကျွန်တော်တို့တတိထားဖို့အရာဖြစ်တယ်နော်ဒီကနေ့ရှောင်ရံနဲ့လှုပ်ဆောင်ရမယ့်အရာဖျားသခင်ပေးတယ်မဿဲအခန်းကြီး15ခုနှစ်မှာပြောလေလူဝဲတော်သူတို့ဟေရှာယသည်တင်းတို့ကိုယီမလျက်ဤလူမျိုးတို့သည်နှုတ်နှင့်ငှက်ထံသို့ချင်းကပ်၍နှုတ်ခမ်းနှင့်ငှက်ကိုယူတည်ကြ၏စိတ်နှလုံးမူကားငါနှင့်ဝေးတယ်တဲ့စိတ်နှလုံးကဘုရားသခင်နဲ့ဝေးတယ်ခန္ဓာကိုယ်တော့ပါတယ်နော်နှုတ်တွေတော့ပါလာတယ်စိတ်နှလုံးကမလောင်ဒီမှာလာတဲ့အခါမှာကြည်နေကြည်တချို့တော်တည်းတွေကျတို့တခြားလူမျိုးတွေဝတ်ပြုကိုးကွယ်တယ်မှာမွတ်စလင်တို့ဆိုလက်တွေချေဆေးပြီးတော့အရှိမดูท่องยาเลยบาฟงมาตรุอเท่เดมามาปาลาอูอเปียมาอกงลงท้าแกยาเลยจูนเราคริยันนี่เราซีกันไม่ใช่ดาจูนเราเบ้ใช่เลยไอ้แท้มาจูนเรามาปาบูอี้จีเลยอาเมนดิกะนี่นกกบัดดอกก็จูนเราอยู่ตีบูพยาธิคินโกเนาะอทูอยู่ตีบูดิกะนี่นกกบัดดอกก็พอเปียจิ้งผิดเลยจูนเรานกค้านเนี่ยอยู่ตีพี่แล้วสิทธิ์นโลมูกางานนี่เว้เด้เนาะだจังดิกะนี่พยาธิคินเองโกตวาดะคามาจูนเราฉีดิสอบบูอี้จีเลยနော်ကျမ်းစာကဘာပြောလဲဆိုတုတ်တန်ကျန်အခန်းကြီးလေးဆက်လေးအတ္တမလူတို့လမ်းထဲသို့မဝင်နှင့်ဆိုးရော်သောသူတို့နှင့်အတူမလိုက်နှင့်သူတို့လမ်းကိုကျင်ရှောင်လောလိုက်မသွားနှင့်လွဲ၍သွားလောတဲ့ဒါကြောင့်ဒီကနေ့ဘုရားသခင်ကကျွန်တော်တို့ကိုရှောင်ရမယ်သွားမယ်အရာတွေကိုနှုတ်ကပတ်တော်ကပေးထားတယ်တုတ်တန်ကျန်အခန်းကြီး6:6နဲ့9
ကြည့်တဲ့အခါမှာမိုက်တော်သူကိုရှောင်၍အသက်ချမ်းသာရလောပညာလန်းတို့လိုက်လောဥဆိုတည်းမိုက်တော်သူနဲ့တွေ့၍သူဤနှုတ်ပညာအတတ်မရှိသူကိုသိမြင်ရင်ထိုသူကိုရှောင်၍သွားလောတဲ့သူဤနှုတ်မှာအတတ်ပညာမရှိသူကိုသိမြင်ရင်ထိုသူကိုရှောင်၍သွားလောတဲ့အတတ်ပညာဆိုတာစကားကိုပုကနေပုကနေပြောတတ်တဲ့သူတွေရှိတယ်မိုးလင်းတာနဲ့ထတာနဲ့စကားကနော် နေကတိကြားတဲ့လူတွေအတွက်တိဆောက်ဆရာမရှိဘူးเนาะဒါကြောင့်မလို့တုတ်တန်ချံအခန်းကြီး19ဆက်လေရံတွေးစအမှုတွေရေကံပေါင်းပေါင်စကဲ့သို့ဖြစ်တော်ကြောင့်ရံမတွေးမီတွေးเสียအကြောင်းကိုရှောင်လို့ရံမဖြစ်ခင်မှာကျွန်တော်မတွေးခင်မှာရှောင်ဖို့အရေးကြီးတယ်เนาะဒါကြောင့်မလို့ဒီကနေ့ဘုရားသခင်ကဂတိတော်နှုတ်ကပတ်တော်ကျွန်တော်တို့ပေးထားတယ်เนาะတုတ်တန်ချံအခန်းကြီး20ဆက်ကိုလယ်၍စကားများတော်သူသည်လျို့ဝဲအတော်အ
Nogabado Babiole, Totanya and Kanye Nin and Sandy and Selima, say to Dodu go, may swim a penny eat it. And yet, Pintan Dodu need to malign need it. Lilian to eat tones and the little go thin way. Go there, go, Jomia, Pilabi. That young Piadakin, Maloya Maya, Shonya Maya, Piadakin, the repaging pit. No, down digging it. Totanya and Kanye said, don't the same about Tapiole. Sibiye tau ju do du, a meda sa ju do du du, a pong pong malo ni de. Tau ju do du ni sa ju do du di, senyen jin do yao li mi, e ju do du bo di lu go, ubo so ni chong ta da yi. Tau dan jang kan yin na se le di ma, ma te ya do du go mi nyu su ni, tu do ni pong po ching nga a lo mi shi ni de. No, mi tama jang sa ga chono ro go, ta di pi de a ya pi de. Tau dan jang kan yin na se le ni, Duro di Piasi Chinga, Nalong Jansi Dai, no Nile, Babu Mizagago, Pio Dai, Totan Jana Selin Setima, Babiole, Nata, the Inalongo, Nga Apilo, these Nogabado, Jono, Amien and Piore, the Di Tamila. No, these Gaule, Jono, Di Nogabado, Piora, Dinaga Benakashi Ville, Shoyame, Song Benakashi, the Mamila. No, Mamami Wu, Tonga Shibi. No, Siai Kissi Prega, Yongji, a chin and Jango to art. Radio them a load, the whole general, a low salo grega, general be telephone, and my be my radio lip me not on it. Not on it, come up. Need ain't not only young chichi and John Mapiore. And our ninechi to Piore, Piore come up to the bedia babiole. Guna siariki, Piobi with the cow. No, Casey Pride. Minuni and now did the young young chichi to Yabe Hora Hora, Mapiando Wula, Tia Hojede. Minunga Hore a Yago. We know Bella Mammy Langa Mammy, so media Katyama Mammy. No, we know ready pink, I think to cook tateme. No, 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 the subject to cook, but counts in the cook at the day No, down the guinea general, no good about one, Yamia Suare. No, Abe Mugo, Mia so in Jimmy Shiba, Ayana, Chizuro, Gochimon in Gasura, where the Mapiata Natuida come at Abe Mugo, Masoyan, Velcane, Jatana, where Soyina. Ah, Soyine, Soyine. Some web Yamas will look shot a cigar. No, Masoi in a pure, Eddie Sega, Dame Ella Ubane Tayamne, Nokobaran Taitore. No, O Nga Wingy, Sanadia don't dig on us who, Nokobado will win the low twin. Suit down Saint Lunema, Piatagin, Pesha Biba, Edali, Piak Doretti, Jansa, Yula, Edali, Luching Queen Yara. Now Jansa in the long twin throughout the Sura Edabe. No, digging it to Rue, Jue Wa Chanda Chine. Jewa Chanda Jinni, Dame Nogabado, Naloma Twin. Gay, Titi Kanye Chow and Gama, Saint Alone, you meet the Martiani Kindle to do a chini swinny chin pitai, Piawo and Willow Chindi, a Josie Wapidu who to do the Satin Tajai, Todu go Shang Lore. Piawo and Willow Jin, a Josie Washida Lutine. No? Daniel Kagajan, Ludioga Lare, Piajong, Juno Piajong let it up, eh? Juno, the Kama a sim a beauty. Me Piajon de, me Piajon ma balule. To me, the chinsuda, me tassudala, the chinem tassu, telephone me pony de. To me, Piore, go no chimon at Yatacusi dango, me bajale, Bama maja, Bama maja, or me Bama miau. Guna lubella, a cume palade, a tedema, some shoe. Down the guinea general canago, cana, say when you thomas donate general lavo pite. You need yaw dang ladder to repeat, amen? Nalong twin you do a yamabe, piano amabe. You know, Dima Yola de Kama
ติติอคันญีชอบชิมาเปียวตุปิ้วยซ้ายันวุ่นยันชีตะเมียเนี่ยยောက်เยเล่นี่จากงอาเดติมาติติอคันญีชอบกูกูตะเสมาบาเปียวเลยงวยยัตตาชิอโลชิดอตุดิอเป็ดท้วยส่งจิงพั้นมิจิงไม้แม้เพชรสีตัดดอต่ําแม้ชิเมียเตดอจายောက်ตาอิโทโดดออะเปญลูโดดิอโจเนจิงเพชรสีชิไนเนมุนตัดจาอิอะจ้องมูกางวยโกต่ําแม้ชิงดิมะก้องดอมูลาอปองดอดิมูลาอเมียผิดดิ ดูชดดูดีงวยกดตั้มเมดอจองยงจีจินเตียล้ํามาลွယ်อยู่ฤปูบันจีนเวทนาเมียเนี่ยกุกกุกโทจินคอองโทจาบีเดดีนี้งวยกดตั้มเมจินหลุดแรงงวยหลุจินน่ะเวอุตตมล่ะจ่วยวะจินเนี่ยดาวดิกะนี้งวยพยายามงวยอ่ะพยายามเนาะดาวดิกะนี้พยายามตะแกนจาจอมรู้จนเราตั้มเมได้ไอ้สิทธิ์ไม่ใช่อ๋อพยายามทะคินก็นกกระปัดดอจนเรารู้ไปได้ว่ามาเตคันญีงา 50နှစ်မှာပြတောင်းတော့သူအားပေးလို့ချင်းငါလို့တော့သူကိုလည်းမငင်းပယ်နေတယ်။ကဲကျွန်တော်တို့လူတယောက်ကကျွန်တော်တို့ငွေလာချီးတယ်။ငွေလာချီးတယ်ကိုဥမာနေရဆိုလို့ချင်းကိုဆုံးပြလိုက်။ငါဒီငွေပေးလို့သူပြန်မပေးဘူးဆိုရင်ငါစိတ်ထဲမှာငါကျေနပ်နိုင်မလား။အဲစဉ်းစားတာ။သူပြန်မပေးနိုင်ရင်ဟာသူငါ့ကိုပတ်စံချီးပြီးတော့လာလဲပြန်မပေးဘူး။နော်။အဲ့ဒီစိတ်နှလုံးကအထဲထဲမှာဆွဲပြီးတော့ ตะคาณคาต้องกาชี้เลยเปลี่ยนไม่ไปอะคาม้าละเดตะคาก็หลุเตี่ยวก็หยอกละเดเสียเดอ้าตูปะสั่นชี้ละจนตะคาเปลี่ยนไม่ไปอูเดเอ้อล่ะเปล่าบ่อูเดเอ้อล่ะอะม่าจีอเป้อะม่าจีอเป้บาเป้เลยตูคณะๆชี้นานๆตูเมียนไม่ไปอูสออะม่าไปดาอะม่าอะม่าโหลเฮาดมอล่ะชี้นี่น่ะตะฉิงลงชี้นี่น่ะเปลี่ยนมาไม่ไปดาไปเลยกูไปดากูอะม่าบ่มงูเนี่ยเปลี่ยนตัว เนาะเปลี่ยนตัวได้ตัวมงโกเบ้เนี่ยเป็ดน่ะติดไปแล้วเอ๊ะเปลี่ยนตัวกกกกเนี่ยเนาะถ้าอย่างนั้นไม่รู้ตองตัวตัวอาไปแล้วเราเลยไปกั้นชิมมาเลยเราทีเนี่ยดีเนี่ยมาตัวเราไม่ใช่เราเปล่าจินน่ะกูเป็นยิ้งโนก็เลยลั้นตัวให้ตัวเราเนี่ยตัวเราติงกั้นซะตะคู่อย่างเบตองได้หลุมมันเนี่ยถ่ายไปนี่ได้หลุมมันอกงโนเตี่ยวมาอลุไม่ไปดิเมียเราแท้ดิไปดิอจุยดิแท้ทาไปไปดิตะชาไม่เปล่าเนี่ยตะไร่สันเนาะมาจองนี่คุยดิตองมา
ဒီလမ်းဘေးမှာရှိတဲ့ဟာတွေကိုသူတို့တချီတခုမှမကြောက်ဘူးအတင်းလိုက်ပေးတာဒါပေးကန်းချင်းเนาะဒါကြောင့်သမိုးယူခဲ့သမိုးယူကားတယ်ဒါကြောင့်ကျွန်တော်မျိုးစစ်မကျင်းနေဘယ်တော့မှပြန်မရရအောင်ဒါကြောင့်ဒီကနေ့ကျွန်တော်ပြောတဲ့အချိန်ပေးပါဖျားသခင်ကိုကျွန်တော်မြည်တယ်ကိုကျွန်တော်ပြောတယ်နင်တို့အခုငငယ်တဲ့အချိန်ဖျားသခင်ကိုပေးပြီးဖျားသခင်အတွက်အလုပ်လုပ်မယ်ဆိုရင်ဖျားသခင်အသက်ကြီးလိ
ဒီနေ့ကျွန်တော်တို့ဒရတာတယောက်ရှိတယ်ဟိုမှာเนาะဂျွိုင်းနာဟိုတနေ့ကမနေ့ပြီးခဲ့တဲ့တရက်ကဟိုတပတ်ကလေဟိုဥစားဂျုံလာအမိုက်လဲနေတာအမိုက်တစ်ခုကြံနေအီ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 တဲ့လက်ညှိုးထိုးပြတယ်เนาะကျွန်တော်အချိန်ပေးဖို့လို့ဒီကလေးတွေဒီမှာကြီးလာတာဖះကြောင့်တည်းမှာကြီးလာတာဒါဒိုင်းတော့မှာဆောက်တယ်လို့เนาะကျွန်တော်တို့အသက်တာကိုဒိုင်းတော့မှာဆောက်ထားတဲ့လူကလေအသက်ကြီးလာရင်လေဟုတ်ကြီးရတ
ကျွန်တော်ငငယ်တော့ကလေးနားမလဲဘူးဖះเจ้ามาตั้วလို့မရဘူးဖះเจ้ามาလဲခုန်စီရလဲရေလဲခါတယ်ဟိုဧသေလိုင်းသမင်းချရတယ်မျက်ရည်နဲ့ရောပြီးအစာကိုစားတယ်အဲ့ဒီမျက်ရည်ကြတဲ့ခါမှာအခုဒီနေ့ဒီညမှာဖះတခင်ကျွန်တော်တို့ကိုချီးမြှောက်တာဖြစ်တယ်အာမင်ဟာလေလုယာဒါကြောင့်အချိန်ပေးဖို့တို့လေဟာလေးနိုင်စမယ်ငါးနိုင်မှလာလို့မရဘူးဒီနေ့အမေရိကန်ကလေးတချို့လူတွေကဘာဖြစ်လဲစနစ်စနစ်အာပစ္
ဒီနေ့ရာတွေမှာစီစဉ်စဉ်ချောင်းလိုက်ဒုက္ခနေ့မှာရည်ပြန်ချိုးတော့ဘယ်လိုလုပ်မိမလဲဟမ်အဲ့ဒါစစ်စတမက်တစ်မဟုတ်ဘူးเนาะစစ်စတမက်တစ်ကကြိုတင်ပြီးတော့ကျွန်တော်တို့လာဖို့လုပ်တယ်เนาะဟာလေလုယာဒီကနေ့ကျွန်တော်တို့အသက်တာမှာအချိန်ပေးဖို့လိုတယ်เนาะအချိန်မပေးတဲ့အခါမှာဟာအကုန်လုံးကဆူးရှုံးနေတာပဲကျွန်တော်တို့အရင်တော့ကကျွန်တော်နားမလည်ခဲ့ဘူးအမေ ကျွန်တော်တို့ကိုဖုတ်လုပ်ပြီးလုတ်ခဲ့တဲ့အရာဒီကနေ့ကျွန်တော်အကျိုးကျေးဇူးခံစားရတယ်ဟာလေလုယာအရန်ကျေးဇူးတင်တယ်အမေတခါတခါကျရင်လုတ်ချင်နေငါတနေ့ကျရင်လုတ်ချင်နိုင်လုတ်မယ်စိတ်ကဆုံးဖြတ်ထားတာနော်လုတ်ပါဒါမဲ့တလန်းလန်းတိုင်းအမေရိုက်တဲ့ဟာကိုသတိပြန်ရတယ်နော်ကျိန်လုံးနဲ့သုံးချင်းနှုတ်နဲ့ဆုံးမချင်းသည်ဒါသမီးတွေကိုနော်လိမ်ပါစေတယ်နော်တတ်တိုင်းနေစီတော့နေ့ကိုပြ
ကျွန်တော်အစိုးရခေါ်လို့ချင်းမနေ့ပိုင်းဆိုမထကြည့်ဘူးဒါပေမဲ့ကိုကတွေ့တာသူတို့သွားပြီးပြန်လာရင်အချိန်ယူမယ်ဖျားနဲ့အဲ့ဒီနေ့ဆိုသွားပြီးပြဿနာတက်ပြီမပြီးတော့ဒါကြောင့်မလို့စောစီးကိုကကိုထအချိန်ယူထားတယ်နော်အချိန်ပေးတဲ့ခါမှာဖျားသခင်အဲ့နေ့ကလေဟောမြင်တဲ့နေတာပဲဖျားသခင်ကကျွန်တော်တို့ကိုအကောင်းဆုံးသောကားတွေပေးထားတာနော်ကျေးဇူးတော်ချီးမွမ်းရလားအကောင်းဆုံးသောမိသားစုတွေပေးထားတာချ
ကျွန်တော်တို့တော့မငင်းလိုက်သေးတယ်မလူချင်းလို့ရတယ်မရှိတော့เนาะအိမ်ပေါ်လဲဆင်းရောင်ကကားမှမရှိတာကားမရှိဘူးဘာနဲ့သွားလျှောက်မလဲခြေတော်နဲ့သွားလျှောက်မလားเนาะဘာခင်မျိုးကပြောတယ်ဦးတိပကားအိမ်မှာရှိတယ်အိမ်မယူသေးဘူးလေကိုကတိုက်ထားတဲ့ကားမရှိတော့ဘူးလေရောင်းလဲရောင်းလာရောကိုဘာသွားလို့ရမလဲမသိတော့ဘူးအဲ့ဒီကားလေးသွားယူပြီးတော့စီးတာဟာတချို့တူတူတွေစိတ်ပြက်တယ်ဟိုဝါရှော့ကလူတွေတချို့ကဘာ
in silo yada yue sime. A good pa monothic gone away. Many aircon piadware. A good old general aircon or lomelo dog. Good old tanning, eh? Good old pin sime. Yodo yodoro. Eddie aircon ya banga, piet. Me later. Love jump, nea. Cha, be like. Good old tanning, good old pig. Good old pime. Piashin beat away. Bangalita letter, Stanley, yank, do I eat? Now, car will see the duty. Air come a pinching, put a chim a pinching. Come away, see it. Sicone, it. Sicone. No, Emma, air conchy, the air coin, a pun, a pudema, nay, we'll pull on like that, pull on like that. No, that's only she let Emma in it. Lambima funny. No, what a mola. Popular piano can beat her a yario, air conchy, pull like ball. ပစ်ကိုင်းလေးပြေးလိုက်ပေါ့ပြန်တောင်းယူပြီးသားလေဒုက္ခခံပြီးတော့ကွန်ပလိန်လုပ်တယ်ဖေဟောက်အဲ့ဒီလားလူမျိုးတွေကလည်းတော်တဲ့ရောက်တော့မှအကြီးမှရှိတဲ့ဥစ္စာတွေချက်တုံဖြူချက်တုံနေပြန်စားခြင်းအဲအခုကျွန်တော်တို့လည်းဗမာပြည်ချက်တုံဖြူချက်တုံနေစားခြင်းတယ်ဒီမှာချက်တုံနေအများကြီးရှိတယ်ဟုတ်တယ်မလားစားတော့မိုးလာလာနှစ်ဆယ်လေးနှစ်ရွယ်စားလို့ရတယ်အစားတော့တွေကလည်းဆယ်နှစ်ရာဒီလုံးလုံးရှ
ကျွန်တော်အသက်16နှစ်မှာရှစ်တန်းပဲရှိသေးတယ်မောင်ခူသွားလောက်ရတယ်မောင်ခူသွားလောက်တော့စာတန်းအကောင်းကြီးပေးတာဗောဘုရမလားမောင်ခူလောက်တဲ့အလောက်ကတော့အမောင်တော်ထဲမှာပြေးရတယ်ငူရာနေ့တိုင်းပဲငူတယ်ဘာဖြစ်လဲဆိုလို့ရှိရင်စစ်တပ်ကလိုက်ကိုပြေးရပြီပြီးတော့အဲ့ထဲမှာကိုခလစ်ကိုတယောက်ပဲရှိတယ်သူများကိုတွေ့ဟဲ့ချတိတ်ချတိတ်နေပါလားလောက်တာလဲဒါလဲမောင်ခူလာလောက်တာဗော มองกูซุเรไอ้ตอนอมองเด้มาไปเลยว่ะเปซั่นหลูจีนาโอ้นอกปิ๊ดไอ้เทมมากูอ่ะอเงินซุงนึกกะถั่วเตสกาเนี่ยก็ပြောไล่ให้ตรุอ่ะเช็ดผีทูเด้ตรงลงเลยกูပြောไล่ตาปอกกะยาชอบပြောเด้เอ้อล่ะตูทูดาปอกตัวเด้ฮะถ้าพี่เป้จ๋าเด้แต่แม้จนเปียวดล่ะ
ပြောနိုင်ဘူးကျွန်တော်တို့ကပိအိမ်အောင်ထဲမှာကြီးလာတဲ့သူတွေကအပြင်ရောက်တဲ့အခါမှာမပြောနိုင်ဘူးပစ္စံတွေကရာဒန်နေပုံနေတာပဲရာဒန်ကိုဘေးမှာချပြီးကလေးလိုပဲကျွန်တော်ဆော့နေတယ်เนาะအရင်တော့ကစဉ်းစားတာငွေရှိငါစိုက်တာလုပ်လို့ရမယ်မရဘူးမိတ်ဆွေလုံးဝမရဘူးဖျားသခင်အခွင့်မပေးရင်ဘာမှလုပ်လို့မရဘူးပြီးတော့ကျွန်တော်ဒီပစ္စံတွေကလေဆွေးမြတ်တတ်တယ်ဆိုတာအတောင်ရှိတယ်ဆိုတာလေစဉ
ဒီကနေ့ကျွန်တော်တို့ဒီဝါတစ်ခုလုံးအော်ဩစရာနော်ဩစရာပတ်စံတွေတချို့တွေရီဗျူကြီးတွေဒုက္ခတွေတွေတို့တွေဘယ်လောက်တင်းထားလဲမသိဘူးသူကတိအောက်မှာထားတာဒီမှာလာတဲ့ဆီယမတယောက်ကပြောဘူးတဲ့တခါဩစရာမှာတို့ကခစ်ဝေါ်ကာတွေတွားလို့တခါမှာနီလူကိုပြောစမ်းတယ်ငါ့ကိုအင်လကပေးတာပိုနေပြီတဲ့ အင်လကတွေဘယ်လိုပေးရမှန်းမသိဘူးလေစွပေးနေတာမသိဘူးသူပတ်စံသူအိမ်ဝင်သွားပြီးစစ်တက်ခါမှာသူကတိအောင်မှာပတ်စံနေအများကြီးပဲတဲ့အဲ့ဒီပတ်စံနေသွားကင်လန်းလို့ကြီးကျွေရွာတယ်တဲ့အကုန်လုံးနော်ဒါကြောင့်ဒီကနေ့ကျွန်တော်တို့ငွေအလိုမလိုက်နဲ့နော်ကျွန်တော်တို့အရေးကြီးဆုံးကဖျားသခင်နဲ့ပြီးတော့ဒီကနေ့ကျမ်းစာမှာတိတိအခန်းကြီး 6 စတိမပါပြောသူပြည့်အိုဖျားသခင်အလိုတင်းတီထိုအပြစ်များကိုကျင်းရှောင်လောတဲ့ဖြောင်းမစွာကျင့်ခြင်းဖျားဝတ်၌မွေ့လျော်ခြင်းယုံကြည်ခြင်းချစ်ခြင်းသည်တီးခံခြင်းနုညံ့သင်ပွင့်ခြင်းတို့ကိုမင်းအောင်လိုက်လောတဲ့အိုတိမောသေသင်၌ငါအထောအရာကိုစောင့်ရှောက်လောတရားမဲ့သောအချင်းဤစကားပြောခြင်းကို၎င်းသိပ္ပံအတ္တဟူ၏ခေါ်ဝေါ်သောသိပ္ပံအတ္တအစီတာနောက်ဆက်ခြင်းကို၎င်းရှောင်လောတဲ့ ကျွန်တော်ရှောင်ရမယ့်အရာဖြစ်တယ်ဒီကနေ့ငွေကိုတတ်မဲ့ချင်းထဲမှာတချို့တော်တူတွေကျွန်တော်ဗာပြောခြင်းလေလောင်ကစားထီသွားမထိုးနဲ့ထီထိုးမပေါ့ရင်ယူသွားလိမ့်မယ်အသက်လဲတိုးတယ်သတိထားမိလားဟာငါထီထိုးပြီးတော့တချို့ကပြောသေးတယ်ငါထီပေါ့ရင်ဘုရားကြောင်းဝင်မယ်အဲ့ဒီလူတွေကလူမိုက်တွေတကယ်လူမိုက်သူတို့နားမလည်ဘူးသူတို့ပြောဆိုတဲ့စကားကလေစဉ်းစားကြည့်လေဘုရားသခင်ကသူမတတ်နိုင်ဘူးလားသူတတ်နို
ဖျားသခင်ကသူ့မြင်တယ်ဒါကြောင့်ဒီနေ့ဖျားသခင်လိုချင်တဲ့အရာငါသားတင်းအင်းနှလုံးကိုငါအားပေးလို့တဲ့နော်ဒါကြောင့်ဒီကနေ့လောင်ကစားတချို့ဒီလောင်ကစားလောက်တာလေမီလီယံအိမ်နှောင်းကုန်သွားတယ်တချို့တွေလေဘိမှန်တော်ထဲမှာပါဝင်နေတာပဲတချို့တွေလေနော်မျိုးစစ်တိခါတိဆိုဖျားရှင်မှာဝပြုတ်ကိုကိုနဲ့အကျွေးတွေအများကြီးတင်းနေချီ တင်နေတဲ့သူတွေလည်းရှိတယ်ဒီအရာကိုထွက်နိုင်တာနှုတ်ကပတ်တော်ပဲဖြစ်တယ်ဒီကနေ့ကျွန်တော်တို့အကျွေးတွေဘယ်လောက်ရှိတယ်လဲဖျားရှင်စီပြန်လာကျွန်တော်အကျွေးငါးသောင်းထိတင်မှုတယ်ဘယ်မဆိုင်ဘူးဘာဖြစ်လဲငါတေသွားရင်လည်းငါပေးစရာမလိုဘာမှမပေးစရာမလိုဒါပေမဲ့ကြာကြာမနေနိုင်ဘူးလူကပူထူလာတယ်ဟာအဲ့ဒီရက်ကော့ကြီးကဝင်းဝင်လာတယ်နေတိုင်းနေတိုင်းနေတိုင်းနောက်ဆုံးမထူတော့ဘူးထွက်လန်
credit card no cooler or she am, eh? No, Erago, Nacuso to the lobby, Tacuso Malo, Naculo, Nacuso Bele, Dim Bele, Talao Toyangaze to Pia Bido, credit card, a colon baby pillar. Piadakin Epiam Willow. Gonzachini, Piadakin and Willow, Yoba Kanyin, the Sandy and the Setima Piole. Piadakin, a joint when you made up well or it. Todo Puma, Gonzachin, do Yolimi. No daughter at the Yago can you use cigar or go in a lone night to him alone. Another degushing tando do pianale, tisau chin shilemi. Think a maduziago pechali, shwego me mogadu or gong. Opera shwego, me and I shido, chausily gado, two tayami. And you know about Ojo, ya be the gong, need and sinchine. Piani mulo me. Think a machida duzia, Jono nalona de maduzia de. Go in them up, Yamanita de Yari, a gong no to be piano, Willow or a comma. Penandin on Jalam, you started on your ladder. Congratulation, ha! Pa congratulation, me a tweet, you eat it. Ha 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 ha! I have a tacona, one thought like that. No, tacona. Beginning to me under children, my way thing beat it, Yari, three ta. Ha, don't, me don't it, meaning my beat it. Do don't know me a tweeting, Saji. Don't know tweeting, the lago near Saji. And it don't say Majewu. Hey, Tema, tapi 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 tore. Silly without daga,
ชอบจะเลี้ยฟีก็เนี่ยเส้นงาจะกู้โซ่เลี้ยเส้นงาจะพี่ตัวบีจะช่วยอะไรไอ้น่ะตอนนี้ด้วยเนี่ยมาต้องเอาเราที่ไอ้ตอนนี้ด้วยมาตัวนี้กูเนี่ยขับเปลี่ยนป้องในตัวอะไรต้องอย่าเลี้ยเราพี่ตัวชอบจะก้อนเนี่ยเนาะแต่ว่าทีวีเท่ากันเนาะจริงอย่างเดียวไม่รู้ใครได้ต้องอะไรดีท่าจะบ้าเลยฮะบาลูมาเลยขับไปทุ่งสวยสวยลูกก้อนเนี่ยน้องใจเลยเมียยิ้มเมียยิ้มมาช่วยเป็นงูอะไรไหมเนาะ เมียยิ้มมาช่วยเป็นงูอะไรไหมเสียเดียวกันตัวจุ้ยเลยหัวสาชีจะเท่าเนี่ยชีเลยจะเท่าเนี่ยชีดอกตัวก้าวบอดเต้ดอกจุ้ยเนี่ยสกับพี่ว่าฮัสเซียเลยจุ้ยเนาะจุ้ยเท่าเนี่ยชีเลยจุ้ยเนาะตลาดเนี่ยเสียซะเลยเด้อกูตอนนี้พี่วิ่งมาจีบพี่เลยตัวพี่ว่าเสียมินิมาปีละเขาเดี๋ยวตัวพี่ว่าเนี่ยเสียลูกปีลูกยาเลยสุดเลยจุ้ยเนี่ยเสียปีละวะเอ้าบาปชิดอะไรเด้อเอ้าไม่ว่าไม่ตัวลูกจุ้ยนี่ละดูดูไปเลย อันนี้จบยอดยาเลยดูจนเราดิลูกขันซาพูดเดียวจะมีดีเนี่ยใส่พี่อามิโนเชฟไลน์หรอลูกเนาะมีไม่เชฟมีลูกจุ้ยด้านเนี่ยดูดูไปลูกเนาะแต่วันที่กินจนเราเมตต์ไม่เชฟเนาะทีมาทูเนี่ยพี่อามาใจวุ้ยเมตต์ไม่ได้อยากพี่เด้อโอ้งาลูดามเองจนเราเครียดเนี่ยมีอายุเองด้วยช่วยเองนี่มาทูนี่เลยมิโนทูเราไม่โนตบอลเลยแต่มันดีนี่นกบ้าเราอาเป็นจนเราเวงอะไรกูยุ้ยเชื่อกูตามมึงไหมเนาะ เงยเปล่าไปปูนี่ไม่ใช่พี่อาจจะเก่งขึ้นออกมาเป็นบ้ามาลุลุมีอ่ะเนาะแต่ยังดีกันนี่เงยแคมเปญนี่อะไรที่ตีท้าบุยจีเดแต่ยังดีกันนี่พี่อาจจะเก่งจนรู้กูนกบ้าตัวปีท่าเดแต่ยังนกบ้าตัวเท่ามาจนรู้อัตเตชิมบุยจีเดนี่ตีขันยินนี่เนี่ยเสนมาลูบิโอโดอิตาเมชินกิลิตาเสกุจินชองล้อพี่อามาชินติสาชิจินเชชินเซนเจโดเสชิว พี่อาจจะเก่งกว่าพัฒนาผิวด้วยตัวนี้ติ่งติ่งเนี่ยเชิงกูมีออนไลน์รอดไม่แม้ว่าปีนี้เก่งตัวปุ๊บสักอเมริกาดียังบ้าสิตาดีหูตีมาอยู่เปเชียรอดจะยิ่งคงตัดเดียร์อย่างเดียวจนรู้ตีท้าบุยดุยยี่จีเลยนี่ที่ขันยันนี่นั่นเสร็จพี่อาจจะเก่งจริงดียังไม่ด้วยยาที่กันนี่ยังด้วยเลยติ่งเปียวเลยยังด้วยอะไรด้วยแล้วเนี่ยยังด้วยเราไม่ไปเดี๋ยวไฟบุ๋ดเดี๋ยวมาเทไลด์ดีเด็ดที่กันนี่ จนเราทุกทีจนเราบ้ามีเลยคริยันเดี๋ยวมาอเมียโซ่แม่จนเราตัวใหญ่เอ้าจนเราปีนเส้นบุยยี่จีเด้อพี่บินบุยยี่จีเด้อมาจีน่าด่านเนี่ยเฟย์บุยเดี๋ยวมาเทยี่ละเนาะเอ้าเดี๋ยวมาคำอาก็จะเปลี่ยนเวลเลยเราไปเราชิ้นยี่นี่สกามียาบีเฟย์บุยเดี๋ยวมาเทยี่บุ้งเราไม่ทิ้งเช้าแต่ข้าก็อัตินเราดูจนเราตัวเลยเรนนั่นไม่เรามาเปียวเบาพอลงกันจ่าเลยเอ้าเดี๋ยวมาอัตินอ่ะ คุณเอ่อชิบเพื่อชีเลยคริยันดีเนาะที่อุ้งเสียดีเลยแต่เงินจีนี่ไปก็ลงไปที่อุ้งเสียดีเลยบอลงกันนะวัฒนาปาร์ตรู้ไปอุ้งสาวนะตรู้จะไปเรียนพี่เนี่ยเสียดีอันนี้ว่าเดียร์อาบีนี่เลยมาทุเราบุลโลไม่รู้เพื่อขนาดยาลูกจนเราได้เจียนี่หรอเสียดีอากงเสียดีอะไรก็ลงยีนี่เลยลาจ้าไม่รู้เสียไม่รู้มาทุเนี่ยไม่รู้เสียดีเอชินยี่ทุกข์ใครของลูกยิงตรงผู้เดียร์ลีบอลงกันเนาะลูกทุเนี่ยมารอ แล้วไปทุบไว้ลงไหลบ่เพราะเดี๋ยวมาละแต่ยังไม่รู้ทีนี้จนรู้บาดเจ็บอะไรสูงสิ่งนี่ก็ขังยี่เดียมาจนรู้ตัวยังไงเนาะซาดอลกางที่ก็ขังยี่จะเสียตรงเสียเดียมาตีนดูดีซาดอลกางเต้าดอลกางมีดีอุ้มกูปิวดอลกางพี่อาจจะเก่งบุญเอากูทายุยขัดตีนดูอุ้มกิสารุกูปิวจ้าล้อพี่อาจจะเก่ง ซาเรตัวละกองเต้าตัวละกองมีดีอมุกูปิวตัวละกองมีดีอมุกสุดอากงลงไหมพาลูกลูกเนาะพี่อาจจะเก่งบุ้งกูทายุยขัดติ้งตัวอมุกกิสารุกูปิวจ้าล้ออาทิตย์อุ้งเสียคอเลยบอลงกลางไปลงไม่สุดอาทิตย์อุ้งเสียคออารมณ์ลาลาลาจังสาวพาไปรอเตียวหอไปรอตุ่นเตียนไม่รู้หรอพาลูกลูกบุ้งนอทิ้งชาบะปีเลปีโอถ้าว่าเราอ้วนมาอย่างพี่จ้าปีน้องไม่อยากได้บอลงกลางเดียวเสียดูรูปยังคอเลยไม่รู้เลยไม่รู้ กูเป็นนกบ้าตัวไม่รู้เปลี่ยวได้เลยบาเบลโลโลพวกนอทิ้งชาบโลโลตัวอะไรล่ะใต้ดาเสียเลยเสียเสียมาอย่างพี่จ้าเนาะแต่ยังดีกันนี่จนรู้บาโลโลโลเด็กขามาบาเบลโลโลดีกันนี่จังสักกับบาเบลเลยสุดรู้ว่าสาสิ่งจริงเนาะว่าสาสิ่งจริงเลยป่าเลยจนเรามีอุทุสองมีพยาจังเรื่องเวลาจนเราเปลี่ยวเรามาเศร้าเนี่ยเนาะพยาจังเนี่ยมาอุทุสองบ่จังไม่ใช่
ကျွန်တော်တရားယုံသွားလေဘုရားမဆောင်းရဘူးခေါင်းဆိုးလည်းမဆုတ်ရဘူးဒီကနေ့ဘုရားရှင်ကြီးဆိုတော့ပဲကျွန်တော်ဆုတောင်းနေတယ်ဒီမှာလေလူတွေလာလို့ရှင်ဘုရားသခင်ကိုဘိုးဘူးကိုးကွယ်တဲ့အခါမှာအဲ့ဒီအုတ်ထုတ်ဆောင်းတာနောက်ပြီးတော့ဘောင်းမီတွေဟိုမလုံးဥစ္စာဝမတင့်တော်တဲ့အဝတ်စားတွေဝတ်လာတာတွေเนาะအဲ့ဒါတွေကျွန်တော်အမြဲဆုတောင်းနေဘုရားသခင်ကိုဒီကနေ့ဗာမင်းရလဲဆိုတော့ပရန
auto song le dipo me shi da so do po dong la la de de no amen lu a nago shi ma nagain thwa da le nago ya dipi le ba lou lu ya auto song le dipo me thwa ma be chano ain ne ma auto budu song le lu a ma song no chano lu pi lo wo sa si yin ma tei ye ji na chano ma ta twa de ka ma le yin bong bi ne in ji phyu ne ma twa ne တချို့တွေညီကိုမောင်နှမတွေရံဖြစ်တာတွေ့တယ်ညီကိုချင်းချင်းပဲတရုတ်တွေပေါ့အထူးသဖြင့်မင်းအဖေလာပြီးတော့ respect လုပ်တာမင်းဒီပေါင်းမင်းနဲ့အင်ဂျီနဲ့တက်လာလဲပြန်သွားပြဆိုရိုက်ထုတ်ပလိုက်တယ်ရံဖြစ်ကြတယ်နော်သူတို့ဘာဝုတ်ဆင်တယ်ကျွန်တော်ဝုတ်ဆင်တက်ဖို့အရေးကြီးတယ်အဖြူအမဲဆိုလဲအမဲဝုတ်ပေးလိုက်ပေါ့ပြီးတော့သွားပြီး respect လုပ်ပေါ့နော်တချို့လေပါပြောတယ်လာပြောတယ်ဟိုဆရာလည်းဟိုလူတယောက်ကလည်း respect မရှိဘူးတဲ့လာပြီးလုံးဆက်တာနောက်ဆုံးဒါကြောင့်ကျွန်တော်ဝတ်စားဆင်ရင်တဲ့ခါမှာသတိထားဖို့အရေးကြီးတယ်ကျွန်တော်မြင်မှာဘောင်းမီတစ်ထည်သွားတွေ့တယ်300ကျော်တယ်အပေါက်ကြီးကျွန်တော်ပြောတယ်နေအပေါက်300မကတော့ထောင်ပြည့်ရှိဖခင်ကြောင့်တော့မလာမဝတ်တာနဲ့ကျွန်တော်ပြောတယ်သူစိတ်ဆိုးဖို့ပြောတာမဟုတ်ဘူးเนาะနေအဖေလေတရားဟောဆရာနော်လို့เนาะပုံသစ်တွေပြဖို့အရေးကြီးတယ်เนาะဒါကြောင့်ဒီကနေ့ကျွန်တော်တို့သတိထားဆင်ချင်ဝတ်စားဆင်ဖို့ကျွန်တော်အပြင်မှာဝတ်ကွာကြိုက်တော့ဝတ်မဝတ်ချင်လဲကိုတုံးလုံးသွားလို့ရတယ်နော်အဲ့ဒါတော့ပလိတ်ဖမ်းဖို့တေးကြတယ်ကျွန်တော်လောင်တီမှာအဝတ်သွားလျှော်တော့ကပ်ပလီကြီးကပစံတောင်းတဲ့အဝတ်လျှော်ချင်တယ်တဲ့ပစံပေးလိုက်တယ်တောက်အုံးလေးနဲ့အကုန်လုံးသူချုပ်လိုက်ရောချုပ်လိုက်တော့အဲ့ဒါက crying နော်အပြစ်လုတာဘယ်လိုနည်းဖြစ်တယ်ပလိတ်ချက်ချင်းလာတယ်ဘယ်နှစ်ယောက်လာအယောက်30 40တော့လာတယ်လုံးဝချုပ်လို့မရဘူးနော်ဒါကြောင့်ဒီကနေ့ကျွန်တော်ဝတ်စားဆင်ချင်ချင်းကျွန်တော်နောက်ပြီးတော့ကိုယ်နဲ့မဆိုင်တဲ့အမှုကိုမရောနှောမိဖို့အရေးကြီးတယ်နော်ကျမ်းစာပါပြောလို့ဆိုလို့ရှိရင်တုတ်တန်ကျမ်းထဲမှာရှိတယ်။လမ်းသွား၍ကိုနေမဆိုင်သောအမှုကိုယောနောသောသူသည်ခွေးနှရွက်ကိုကင်ဆွဲသောသူနှင့်တူ၏တဲ့။တခါရီပေါ်တာတယောက်ကကျမ်းစာကိုကင်ပြီးတော့သူကလည်းပြောတာပဲ။နော်ရီပေါ်တာတယောက်ကအာအမေရိကန်ခွေးတွေကမကိုက်ဘူးတဲ့။ဟဲကိုနေမဆိုင်တဲ့အတူယောနောပြီးတော့နော်သွားကင်လို့ရှိရင်ခွေးနှရွက်ကင်ဆွဲတာတဲ့တူတယ်ပဲဆိုတော့ရီပေါ်တာအဲ့ဒီပလိတ်ခွေးကိုသွားပြီးတော့ကင်လိုက်တဲ့နှရွက်ကွာခွေးကသူပေါက်ကပ်လိုက်တော့တချင်တယ်နော်ကိုနဲ့မဆိုင်တဲ့မှုဒါကြောင့်ခွေးဆိုတာစိတ်ချရတာမဟုတ်ဘူးတရိษံလေးဟုတ်တယ်မဟုတ်လားဘလောက်ပဲ train လုပ်ထားလုပ်ထားသူ့နေရာနဲ့သူ့နေရာရှိတယ်တော့တခါကျရင်ကျွန်တော်နဲ့မဆိုင်တဲ့အမှုအရာတွေမှာကျွန်တော်တို့ဝင်မယောနှောမိဖို့အရေးကြီးတယ်တခါကအမျိုးသမီးတယောက်ကတိုင်ပြောတယ်ဆရာတဲ့ကျွန်မဖျားကြောင်းသွားတာကျွန်တော် immigration မှာတလောက်တော့အမေရိကန်ရောက်လာပြီး immigration မှာကျမကိုတခွန်းမဲ့မေးတယ်နေဘာလာလောက်တော့ចောင်းတက်ဖို့တဲ့ဖះចောင်းသွားတာကျမကိုအဲ့ဒီလူတယောက်ကမေးတာတဲ့ immigration ထဲဆိုးသေးတယ်တဲ့မေးလိုက်တဲ့မေးခွန်းဒါကျွန်တော်နဲ့မဆိုင်တဲ့ຢာတွေမမေးဖို့အရေးကြီးတယ်သတိထားဖို့เนาะစေတနာမပူနဲ့တခါကြရင်เนาะတိုင်းအောင်ဒီကနေ့အစ်စ်ပဲကျွန်တော်တို့ကလူချင်းကြတယ်ကကကြိုင်နော်ဒါကြောင့်ဒီကနေ့ဆင်ခြင်အောင်မေ့ဖို့အရေးကြီးတယ်နော်ဒါကြောင့်ဒီကနေ့ကျွန်တော်ကြွယ်ဝချင်တယ်ဘုသူ့အားကိုးရမယ်နော်ထာဝရဘုရားကိုကိုးစားဖို့အရေးကြီးတယ်နာကြီးကအချိန်ပြောနေပြီနော်ဒါကြောင့်ဒီကနေ့ကျွန်တော်တို့အသက်တာမှာအသက်ရှင်တဲ့အခါမှာကျွန်တော်တို့ဝတ်စားဆင်ခြင်ကိုနဲ့မဆိုင်တဲ့အရာကိုမဝင်ရှုံ့မိဖို့အပြောဆိုနော်ဒီကနေ့ကျွန်တော်တို့ဒီမှာပစ္စည်းတထားတဲ့စောစောစီးစီးအချိန်ပေးလှုပ်ရှားအများကြီးရှိတယ်နော်တို့စီအမြန်ကြီးရှိတယ်ဒီမှာခုံလေးစီလို့ရတယ်ပစ္စည်းတွေဝိုင်းတယ်ပေးလို့ရတယ်နော်ဒီမှာကျွန်တော်တို့သုံးစီအမြန်ကြီးရှိတယ်နေရာလဲတိဖို့လိုတယ်နော်ပြန်ထားမယ်နေရာလေးတွေဝိုင်းကူလို့ကြနောက်ဖေးမှာကူညီရမယ်ရှင်းလင်းရမယ်အရာရှိတယ်ပြီးစကားပြောဖို့မိသားအဖွဲ့ဖို့ဟုတ်တယ်မဟုတ်လားအာစကားကြီးပဲပြောနေတယ်နော်အလုတ်ကမပြီးတော့ဒီမှာဖះကြောင်ပိတ်ရတော့နော်အဲ့ဒါလေးတွေလည်းကျွန်တော်တို့သတိထားဖို့ရည်ကြည်တဲ့အသင်းတော်ထဲမှာနော်ခုကျွန်တော်တို့ပစ္စည်းတွေဒီမှာစုံလင်ရှိတယ်နော်ဘုရားသခင်အကောင်းဆုံးပြင်ဆင်ထားပေးတယ်လူတွေကအစ်စ်အစ်စ်တခါကလူငယ်တယောက်ကဒီမှာရောက်လာပြီးတဲ့ခါမှာ
General Seppi Sido, Chibi of the Babule. Ha, Sierra D. Dimela, Mapion de Gulare. Pamapionale. This week I eat him, Mapion de Gulare. Pabio, I mean, a thick pitching. How did a thick young man, Macon Ode? Does O Dittigo Piam and Macomus with me a thick webbim lazar, Bazapido. Kong ye she did a how pipim, Bama Piu Piancin Zajiba. Oh, Dilumio Ham, you don't miss you. General D. This is it or Luren Lucina. Go up below ting ting that name. Hold a mala. Piajon lab, you mean the me little time. Dow general media, you're pure. Piajon lab, you time in a lunar make the half with Zagabio, let no say. No, the mea yokama doge in this will not be like. To a shed, Ellie. Oh, sad hang. Media chore like that, pure come. Oh, dear, Jama chore. Oh, me too. What's that, Ballet? Number look, Colle. Go edit Zenide, Eloa Colle, I went to a good name coy, Majay, go, and Namel Jalo Lemago. Do name a Yimbu Colle. Any of your two joy in the take chore. Tibare, General Tide, General Chobby, that's what Tibida. No, down the guinea, General Pavelo, General. Those are Miaji Shide, no? To Mia Sabela Sune, follow light up Ye Jide. Ha, now do Lupioris win, no so bumlu, no? Sakabio Tabulu, ha? The Miu, Trima Tom Lola, Jamba down Kana Lola, eh, Zagali, the Pio Tabu Ye Jide. Divi Paul, Twilu Shili, the show of your letter, ha, Tometo Chinita. It's not down Kana Mila, eh, no? ကျွတ်တတ်ဖို့လို့တယ်စကားဆိုတာလေကျွတ်တတ်ဖို့လို့တယ်เนาะဒါအောင်ဒီကနေ့ကျွန်တော်လှုပ်ဆောင်မဲ့အရာအများကြီးရှိတယ်ဒီကနေ့ကျွန်တော်တို့ဘာလှုပ်ထားလဲဆိုတော့ဒီကနေ့ကျွန်တော်တို့ဒါသွာလာတာသူမျိုးတို့ဒါမသိတာသူများကျွန်တော်တို့ကိုသိတယ်เนาะဂျောင်းတဲမှာပဲသွားထိုင်သူများအသိတော်မှာဂျောင်းမသွားထိုင်နေဟာအဲ့လေမြမချက်မကဘုလားဆိုသူများမြင်နေသူများသိတယ်လိန်လို့မရဘူးဘာဖြစ်လဲဒီကနေ့မီဒီယာကကျွ
niyama tu tawon jubi laude. Orang mula. Tini cunor niari amya si de. Ku be niyama niari umle. No, lo siang si amya si si de. Lo cina suwi tatamama titi caca echemi. Labo lo de. Tiga ni pesi de tu laut hari. Dah orang tiga ni cunor tu cuka tu cua apa piala sura. Kamera liri nenel lo ni de. No, di video liri. Sura ka lo de suwi min lo balal lo tu piala. Dikini jono degil lu barai. Tanya dia di zaman ni kebado pure ekama degabalung dua rano lu di mnyai cire. Tanya dikini lu ni de iya lipit de. Tanya setanah si de setu ti dua soin pelu yare. No aku ati level season si thare. No tungdang lau si de. No tanya malu sen lau tu ti dua soin pelu yabare lu. No tak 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 tu nama no ting pure nama. Setu ti dua soin. Pasalnya tercucu dari amalan yang bu, tercucu dari jono di belakang tak kama melayu lah siapa, awega ni cibiru ni, turut lumi pija barai, no, dah turut dua gula jono mienah dari ya sultan biri, tapi le turut sushi lewat ekama bema tualu melayu, dah jang sushi demari dua jono melayu sultan biri, tercucu dari yau kazal dari ekama sushi lew mesuin no, jono tarai melayu de, lebih dah luka tualu melayu rau tu kemia jongkan ya. Kau dah mula, no? Tuh mah belum mah tuh lembaga. Tuh cuci aja, cuma tuh so tuh lembaga cara kerja mah. Di lembaga mah tuh lembaga ni lembaga kerja. No tuh kau piang musorah meluaiu, no? Dah orang dikini cuma tu sultan bibul, lude. Dini lude ayah lidi tu ni ane tu. Kau lembaga ayah mah kau tahu jua nain dala, kau tingting nain dala. No pisir webi tu cuma di luar pisir tu mesuain no, meyau, no? Kunci china lude garu amyaji be, siman pede lude lude. Daya orang ni sahdo lagang, no, bahaya lolo cunoro, tinu di sahdo lagang, tau to lagang, tau sahre, tau dek khamale si de, ye tau dek khamale tak kagak piat nate de, cuma ye gue mesi lolo, siapa ye gue mesi ulare, no, siapa no di tema bo, ku piaja me siayu bo, ada mala, kopi mesi ulas oleh mesi ni ulage bo, ada mala,
No, Piro Chonoro Pure Hari Choro de Mali, Yudua Mabe. No, Amanane Yudua. Chantalo le miau. Daniel Digni Sado Lagon, Tau Dolagon, Midi Mugo Pu Dolagon, Piatakin Bono go Tau Yui, Catin do Mukisarugo Puja Lore. Daniel Digni General Piatakin at Chonoro Goli, Gangi Pichine. No, Daniel Digni Gangi Kanzachi, Nanganone Piama Chingo Shiuzuasha, Dure Ya Piatakin Pilime. Amen. Nanganone Piama Chingo, Shiuzuasha, Dure Ya Piatakin Pime. Chono Atetama. Piada can nanga no tego win do abi de kama, lure yard zogum yamshiro. In laga, nakon, ye be like, banema mishu. Yongjin ye like, Pumani robule, pule lagavele. Menapampo mapunello biorao, ye like dawe. Since that jilly, Jono Piano, Siarikiro, Meji, Tida, what, that is she, Piamurola Sangi. Jono, and the kitchen, not the lang, I have beam, what down lo miabu, but do mamma be unio. ကြည့်လို့မြတ်ဥစ္စာအမြင်တော့ကတ်သွားအောင်မယ်တော်တော်ရင်ဟုတ်တယ်မဟုတ်လားသူများစိတ်တုတ်တိမှာဘုရားသခင်အလုံးလုပ်တဲ့ခါမှာလေယုံကြည်ခြင်းနဲ့လုပ်ရမယ်ကျွန်တော်တော်တယ်မှာတော်တော်ခုပြီးစစ်သားသွားလုပ်တယ်စစ်သားသွားလုပ်တယ်အစ်ဒီအရေးခင်ရတယ်ဒါဘာတိုက်တယ်ဝင်ပြီးထိုင်နေလိုက်တယ်ဘသူကဥဆောင်မလဲဘသူကဘာလုပ်မလဲဘာမှမသိဘူးဘသူကထမင်းကျွေးမလဲညနေမိုးချုပ်နေပြီးထမင်းမစားရသေးဘူ
ဖျားသခင်အတွက်ကျွန်တော်တို့ဘာလို့မလုပ်ပြရမှာလဲမလုပ်နိုင်မှာလဲဖျားသခင်ကျွေးမယ်ဆိုတာယုံကြည်ပြီးသားဟိုမှာကျွန်တော်သမီးတစ်ခါမှမငတ်ဘူးဟိုသမီးမငတ်ဘူးဆိုတာကောင်းကောင်းတော့မစားဘူးဘောနော်ဒါပေမဲ့စားသိရပါတယ်ဖျားသခင်အကုန်လုံးပြင်ဆင်ပေးတယ်ဘယ်လောက်ထိပြင်ဆင်ပေးလဲဆိုင်ထဲဝင်တာနဲ့ငါသားနေကြိုက်တာစားစာအုပ်ကြီးချတာပေးတယ်နေရေးတယ်နေစားတဲ့ဟာနေရေး ဆိုင်သမားတွေအဲ့ဒီတိလည်းမသိဘူးစားတယ်ရေးတယ်တခါတခါကျရင်မရေးဘူးလိန်တာလေဒါပေမဲ့နောက်ဆုံးဘာဖြစ်သွားလဲအကျွေးရတသိန်းလောက်တင်သွားတယ်ပပအဲ့ဒါနဲ့တငယ်ချင်း၃ယောက်၄ယောက်ကဘာတို့ဒီနေ့တော့မဖြစ်တော့ငါတို့အကျွေးစင်းရင်းနေဟိုမှာအများကြီးပဲအဖွားလဲအဖွားကဘာပြောလဲနေတော့ငါ့ကိုပေးသည်ဖြစ်စေမပေးသည်ဖြစ်စေနေငါ့ကိုလိန်နေပြီမလဲဖရားနေတို့ကြည့်နေပဲဟာ မိသွေးသွားဖုတ်ပြောင်းမိသွေးဖုတ်တော့မိသွေးမှမဖုတ်တော့ပြာတွေအကုန်လုံးဖြစ်ကုန်။အဲ့ဒါနဲ့နောက်ဆုံးမထူတော့ဘူးဖျားခင်အကြံပေးပါဆိုတိပင်ကြီးအကြီးကြီးတပင်ရှိတယ်အမြင့်ဆုံးကြီးလူ၁၀ယောက်စာလောက်ရှိတယ်တဖက်စာပေါ့အဲ့ဒါကြီးကိုလွှတ်သွားငားတယ်ယူရီးယားနေတရက်ကိုဘတ်၂၅၀နဲ့အဲ့ဒါကြီးကိုလွှတ်နဲ့ဖြတ်အဲ့ဒီအပိုင်းကြီးမနပ်ပတ်ဖြတ်နှစ်ပတ်လောက်ချိန်
ပြီးသွားသူတို့လာတယ်လဲတေဟိုအကျွေးတွေအကုန်လုံးဆက်တော့ကြည်သွားနော်ဒါအောင်ဒီကနေ့ကျွန်တော်တို့အသက်တာမှာလေအမျိုးမျိုးနဲ့ကျွန်တော်တွေ့ကြပါမှာပဲဒီကနေ့ကျွန်တော်နိုင်ငံတော်နဲ့ဖြောင်းမှချင်းကိုရှေ့ဦးစွာရှာလူတွေအရာဖျားခင်ပေးမယ်ပြီးတော့ဖျားသခင်ကိုအားကိုးပါယေရမိအကျမ်းအခန်းကြီး19ကျွန်တော်အဲ့ဒါဆိုရအောင်19ငါချောက်ခွန်ရှိနော်ကျွန်တော်ဖျားကိုကိုးစားတဲ့သူနဲ့မကိုးစားတဲ့သ
ထာဝရဘုရားမိတ်တော်မူသည်ကလူကိုကိုးစားရွေးလူတော်ဝါကိုအမည်ပြုသည်ဖြင့်စိတ်နှလုံးထဲ၌ထာဝရဘုရားထံတော်မှထွက်သွားတော်သူသည်ချိန်အပ်တော်သူဖြစ်၏ဆက်သွားရအောင်ထိုသူသည်လွင်ပြင်၌ရှိတော်တိပင်ကြောက်ကဲ့သို့ဖြစ်၍ကောင်းကျိုးရောက်ကြောင်းကိုမသိအဘယ်သူများမနေတော်စားမည်တွေးချောက်တော်လွင်ပြင်၌နေရလိမ့်မည်တို့တယ်နော်အဲ့ဒါကဘုရားကိုမကိုးစားတဲ့သူအခုကိုးစားတဲ့လူကြည့်အောင် ထာဝရဘုရားကိုကိုးစားတော်သူထာဝရဘုရားကိုမိမိကိုးစားရအကြောင်းဖြစ်စေတော်သူသည်ကောင်းကြီးမင်္ဂလာကိုအမွေကိုခံအပ်တော်သူဖြစ်၏တဲ့ကဲဘယ်ဟာရွေးမလဲလူကိုကိုးစားမလားဘုရားကိုကိုးစားမလားကျွန်တော်အဲ့ဒီဘုရားကိုစကိုးစားပေးတဲ့အသက်တာမှာနော်ကျွန်တော်အလုတ်ရောက်ခါစားအလုတ်သွားရှာရင်အဲ့ဒီကောင်အလုတ်မပေးနဲ့ခါကျိုးမင်းတို့ပြဿနာတက်လိမ့်မယ်နော်အလုတ်မှာဒါပေမဲ့ဘုရားကိုကိုးစားတဲ့အခါမှာ သူတို့ပေးတဲ့အလုပ်ထက်ဖျားသခင်အကောင်းဆုံးအလုပ်ကိုကျွန်တော်တို့ပေးတယ်အာမင်ဒါကြောင့်ဒီကနေ့ဖျားကိုကိုးစားမလားလူကိုကိုးစားမလားရွေးချယ်ဖို့ကျွန်တော်တို့တောင်းပန်ပဲဖြစ်တယ်
Now, I yell see time, Piashin, can you be was it? Sure.